ဘာမောင်သိဝင်နေတော့အဲ့လားလမ်းလျှောက်ကိုပြင်မမှာဆိုတယ်မှာဒါလေးအော်တာဒါလေးအော်တာနင်းစရာလည်းပြိတ္တာမိတ်ဆက်ပြိတ္တာလေးအော်ဒီနဲ့တရားဘာမောင်သိလို့ဆိုင်ပေးသားလေးတော့သူတို့သူတို့ကတည်ပြီးသားအဲ့လေမိမတူတည်တော့မဲကြီးငါဘာသူအေးမဲကြီးလိုက်အဲ့တော့ငါပါတော့မင်းနာမည်နဲ့မိတ်ဆက်ဖို့ဟာဟိုနာမည်နဲ့ဟောဒီပြိတ္တာမိတ်ဆက်မယ်နာမည်မိတ်ဆက်မယ်မိတ်ဆက်မယ်ဆိုတော့ဒါဘာ
ခုတခါဆိုင်သေးလာတာတခါအရင်တခါလာသေးတယ်မလောက်တာတော့တပီချွတ်လာဝဲတာလေတပီချွတ်တင်ဝဲတယ်သူပါလေစတိချွတ်ဝဲကလာနေတင်းတင်လာတယ်မလောက်ပါတော့ကောင်းပြောရှင်မိသားရတီတော်ဝါမတ်တရကွဟုတ်ပါပြောနေရကောင်းပါလေအပြောနေရကောင်းအဖေနဲ့ပြိတဲ့ကြီးလိုက်စမ်းပါအကြည့်မယ်လေမန္တကြီးနဲ့ချစ်ချစ်ကိုကျဲတော့ချစ်ချစ်ကိုတော့လို့ဆက်ပဲရှင်နဲ့တော့မှပြင်ပြစ်မှချိန်တာဒီလိုလားလားလေးကြီးမော့ကြည့်ရမော့မော့ကြည့်ရမော့မော့ကြည့်ရမဆိုလို့အော်ရှင်မိသားရမတ်တီတော်ဝါပြောနေရကောင်းပါလေအပြောနေရကောင်းအဖေနဲ့ပြိတဲ့ကြီးလိုက်စမ်းပါအကြည့်မယ်လေကျွန်တော်ရှင်မိသားရရောက်နေတယ်လို့မအောင်ပေးပါခင်ဗျာဘယ်ရောက်နေလဲအောင်ပေးတော့မတီးကိုရီးယားရောက်နေတဲ့အတိုင်းပဲအတိလိုပဲကိုရီးယားအဲ့လိုခွက်နေပါလားဟင်တခက်တကိုရီးယားတကယ်ပဲလားပါပြောစရာလည်းကောင်းပါလေကောင်းပါအဖေနဲ့ပြိတဲ့ကြီးလိုက်စမ်းပါအောင်ရှင်ကြည်ပြီးသားအာရှင်ကြည်ရှင်လောင်းလက်တမဘောင်ရတဲ့မျိုးသမီးများမျိုးသားများဟုတ်ပါဦးလေးများတော်များတရက်ကွက်လုံးကိုချောပြီးသားဟာချောအာမျိုးသမီးများကြည့်လိုက်စမ်းပါအောင်ကြည့်မယ်လေဘလောက်လာတော့ဟာလာပါသိန်းကျော်တဲ့ဂျိတ်လုံးကြီးတွေဝင့်လို့ဟိုသိန်းကျော်တဲ့ဂျိတ်လုံးကြီးတွေဝင့်ညနာမှလည်းကောင်းတာဘိတ်စကတ်တွေလိမ့်ဘိတ်စကတ်တွေလိမ့်လို့နေပြောလဲကတ်တွေလိမ့်လို့ဟိုအသားလေးတွေဆိုရင်ပြိတ္တဖွေးဥဒါတကယ်ဖွေးဥနေတာခြေတလုံးကြီးတော့မဲတုံလို့အဲ့ဟာခြေတလုံးကမဲကြီးလို့မဲတာမဟုတ်ဘူးဘယ်လိုမဲဖုံတော့တဲ့လမ်းကြောင်းလို့ကြောက်ဖုံတယ်လို့မဲတာဖုံတယ်လို့မဲတာဟုတ်တယ်နေလဲဖုံမတင်ဘူးလားအဖေတုံမှာပေါ့ဟာဘာတကယ်ကတော့ပြောရကောင်းတဲ့ခြေရောပါဟုတ်တယ်ဟောဒီရှင်မိသားရတိလပါကငါမိတ်တော်မိတ်ဆက်ချင်းနဲ့ဒါပေမဲ့ဟောဒီပရိသတ်ကအချွာတန်တယ်အဲ့ဟာဘယ်မှမကြွားဘူးမဲတော့ခုလေးရောက်လာတာနေတော့အဲ့ဒါကစီးနေတာကစီးနေတယ်မသိကြွားမဲမသိအဲ့တော့အဖေတို့ပရိသတ်ဆိုင်နာတောင်တဲ့ပရိသတ်ဘယ်လိုကြွားလဲမတော့ဘယ်လိုကြွားတော့လက်စပ်ပါတဲ့မျိုးသမီးကကြွားတာဘယ်လိုကြွားတော့ခေါ်တော့ဒီခေါ်တော့ဘယ်လိုတော့ဟဲ့ကောင်မရဲ့ကောင်မရဲ့ဘာလဲဘွားတို့ရဲ့ဘွားတို့ရဲ့ဘာတို့ရဲ့ဘာတို့ရဲ့ကောင်မဒီအိုက်နဲ့နေရာရှိသေးလားရေဟိုးသူလက်စပ်ပါတယ်ပေါ့အဲ့ဒါနဲ့ဟိုလေကောင်မျိုးသမီးကလည်းကောင်မလည်းလက်စပ်လေးတသေးလေးကြွားတာလေဟုတ်ပါငါလည်းနားကစိတ်လက်ကကြွားမယ်ဆိုပြီးလက်ကကြွားဘယ်လိုပြန်ကြွားတော့ဘာရဲ့ဘာရဲ့ဟောမကြားရဘူးဘာရဲ့ဘာရဲ့ဒီလိုမကြားရဘူးကောသူကသူတို့ကအဲ့ဒီလိုကြွားတော့အလေကောင်မကုန်းလုံးထောင်းနေတဲ့မျိုးသမီးကဟုတ်တော့ခိုင်တာနိမ့်မိန်ကုန်းတော့ထောင်းပါရှာမင်းနဲ့နေရာချင်းတဲ့ဘက်နဲ့ထူးထောင်းတယ်အဲ့မှာဟောဒီတကဟုတ်တော့မတော်သူလေဟိုသူကသူ့လက်ကလက်ကောက်တွေကြွားမယ်ဆိုပြီးလက်ကောက်ကြွားလာဘယ်လိုကြွားတော့မရှိတော့ဘူးဟောလက်ကကြတာမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးသူတို့ကအဲ့ဒီလိုကြွားတော့မတ်တပ်ပါမတ်တရက်ပြီးတော့ခါတော့ကြည့်တဲ့မျိုးသမီးကကောင်းပါနေတဲ့သူတို့လည်းသူတို့ပါတာသူတို့ကြွားတာလေကြွားတာငါလည်းငါပါတာငါကြွားမယ်ဆိုပြီးခီးပြီးကောက်ကြီးထောင်းပြလာဟာဘာကြွားတာလဲတော့တော့ကချင်းချင်းလည်းပြီးကဆွဲချိုးအဲ့ဒါကြွားတာပါဟိုကကြီးပြောပြောင်းဘယ်လိုပြောလဲ။အော်ဆွဲကြွားတာ။ဆွဲကြွားလို့ကြွား။အေး။မမ။အတော့တနေ့တနေ့လာပါမ။လာပဲ။ကြွားတော့ပါကြွားတော့။ဒီကဆွဲကြွားကြွားလာတင်တာဝန်ကြောင့်လမ်းလျှောက်လာလား။သူစားကရင်လေးတယ်။လည်းပါတော့မိတ်တော့။အဲ့တော့ပရိသတ်နဲ့မိတ်ဆက်မဲ့ဆိုတော့ဟောဒီအပ္ပရပရိသတ်ကလူငယ်တွေ။ဟာလူငယ်တွေ။ဆိုင်မင်းသားလေးဇော်သွင်းဆိုင်ကလည်းလူငယ်။လူငယ်။မေးလဲလူငယ်ကလည်းလူငယ်။ဟုတ်တယ်။လူငယ်တွေရှိတဲ့အချိန်မှာလူငယ်တွေမကြည့်ရလေအောင်။ငါ့နာမည်ကိုလေရှင်နာမန်ရဲ့စိုးသွားတဲ့ရှင်နာမန်ရဲ့မမအထာနဲ့ဒီလိုလေးမိတ်ဆက်ပဲအားမလာရအောင်မင်္ဂလာပါမင်္ဂလာပါကျွန်တော်ကတော့ဆိုင်မင်းသားလေးဆိုင်တော့ကဟာတာလူရှင်တော့မော်ရီတယောက်ဆောင်နိုင်ငံကျော်ငယ်လေးပါမိသိအခောက်ပဲနေမဲ့တာမလို့နေနေမဲ့ရေးလိုက်ပါအားသိပါပါခါတိတဲ့သူရခေါ်တော့ငယ်လေးငယ်လေးအချို့ကခေါ်တော့အောင်မင်းခန့်အေးအလေးမပါဘူးကောင်းလေးပြောသွားကြပြီတဲ့အဲသူကသူအောင်မင်းခန့်တဲ့ခင်ဗျာသုံးလာတော့ကျွန်တော်အောင်မင်းရှိလာခဲ့တယ်မှာကွာအောင်မင်းခန့်ဘာလို့အောင်မင်းခန့်မလို့မသိဘူးလေအောင်မင်းခန့်မရအောင်မင်းခန့်မယ်လို့ကျွန်တော်ငယ်လေးပါငယ်လေးပါဟာဒီပရိသတ်ကြီးကိုကျွန်တော်မငယ်လေးခရင်းကြမှာစိတ်ပြည့်စရာမလိုပါပရိသတ်ကြီးကိုစိတ်ပြည့်စရာဘာသူဘာမှမလုပ်ဘူးကျွန်တော်ခရင်းကြဘာဆိုဘာမှကျွန်တော်မလုပ်ပါပြောရှင်းအောင်ထားမယ်နားလေအစ်ချင်းမီးနေလေအိတ်တပွဲကျွန်တော်သိနေတာမလို့ဘူးသူခုမှလာလေလူပြန်လောက်ပါမလုပ်ပါနဲ့ဒါရှင်းပြတာရက်ကွာဒီနိုင်တော့ရရတော့ကျွန်တော်ဘာလို့ရည်ကြီးတော့ရည်ကြီးတယ်ဟောရည်ကြီးတယ်မတော်နဲ့နော်အလူရက်လည်းစီကားဗျာစီကားတယ်အလူကြီးစီကားမှလည်းမတော်နဲ့ဟောဒီမတ်တဲ့မှာကြည့်ပါလားကလေးတော့အိမ်မတာပေါ်တာမင်းကလေးပေါ်တာလေနေနေမဲ့ဘေးစတာဘာမှမဆိုင်မင်းမသိလို့တော့ဟိုနားကနေဝါတီးထားကြည့်နေတာကြည့်တာမတ်တဲ့ကလူကြီးတယောက်ကကလေးနှစ်ယောက်ပါတယ်ဆက်ပြရပါလက်ကတယောက်ပါတယ်လက်ကတယောက်ဆိုဝင်းဝင်လာတာဝင်းလာတော့ပေါ်ပါပေါ်ဟောဒီရွှေပြီးသားရတိလောကပါကလေးလုတ်တဲ့စတည်းရှိလုတ်ပြန်ပြီကြံ့ကြံ့ဖေခါကြံ့ကြံ့ပါဘယ်လိုစီမှာလဲကလေးလုတ်စရှိတာပေါ့ကြံ့ကြံ့စကျွန်တော်အစောကြီးဆိုင်ကရောက်လာတော့ရောက်လာတော့အဲမတ်တဲ့ပေါ်မှာလမ်းလျှောက်လာတာဘယ်လိုလာတော့ကလေးလုတ်စကဘယ်လိုလာလဲမှကြံ့ကြံ့ရောက်ကတော့ကတော့ရောက်လိုက်လာကျွန်တော်ကတော့ပြီးဆက်တူတာမေးကြည့်တာအမလို့ခင်ဗျာကလေးလုတ်တဲ့ဆက်မို့လားဆိုတော့ဘာပြောငါဘာပြောပြောတယ်မှာကြံ့ကြံ့စဟုတ်ဘူးငါမောင်ရအမမောင်ချင်ပြန်ဆူရတာမောင်ချင်ပြန်ပြီးဆူနေလဲကျွန်တော်မောင်ချင်ပြန်ဆူမှာဘာလုပ်ရပါဘူးကောင်းကောင်းမေးစားကျွန်တော်လည်းမိတ်တယ်မေးကျွန်တော်အချင်းနာမည်ကြီးတယ်ချင်းနာမည်တယ်မေးလေအဲ့ဒါချင်းတော့ချုံမိုင်အဲ့ဒါဘာလို့အချင်းတို့အချင်းတို့ဒီတော့တရှင်းစားတာကိုရှေ့တုန်းခိုင်းနေတာအဲ့လိုလားဟုတ်တယ်ချုံမိုင်မိုင်ကာတူလီခါခါခါနဲ့နဲ့နဲ့ပရိသတ်သူ့နာမည်မှတ်ထားအိုးနာအိုးနာဆိုတော့အာနုဘောဟာအာနုဆိုအာနုဘောဟာဟာဒီတော့ပရိသတ်ကြီးနော်ကျွန်တော်
ไม่รู้เนี่ยโดนสายการเงินมาเนี่ยโอ้ซวยยากว่ะซวยยากจ้ะจ้ะโอ้โมโจยาจ้ะจ้ะโดนฮะเนี่ยซวยด้วยสายการเงินไม่ปาดสิล่ะปาดสิล่ะกูจ่อสิด้วยปาดละบ่เนี่ยปาดสิจะไม่เอาสิเนี่ยเอาสิไงเนี่ยเอาเลยก็ไม่เอาสายการเอาเลยอย่าก็ลุยอย่างข้ากูเลยเล่นโทรละบ่พูดได้บ่พูดได้บ่ไม่ทําไมซาบิล่ะเนี่ยทําไมซาบิซาดิมาเราเราชอบมองน่ะเต็มมากูบ่น่าพูดหรอกโอเคเอาเลยไม่ไล่ให้เลยทําเอาเนี่ยขอก่อนล่ะทําเอาเน
lu ka ji u cho se khwe ga po cho da a do me a lu ka da ga lu ma pyai ma la ya blo pyai ma la ya lu sa ya a lu ka da lu ma ga po cho de a lu ma ga po cho de ya po cho de cho cho li ga po cho de si si li ga po cho ဟုတ်ပြီဖားရမလားတူဟုတ်ပါတယ်အဲ့တော့ကျွန်တော်ဟောဒီဆွေးပြီးသားရတီလောက်ပါရောက်ကအလူကအလူမှချောပါတယ်တရားလုံးချောပြီးသားအဲ့မဲ့ဒီကဘလုံးမပြိုင်လို့မရတော့ဘူးပါလို့ဟောဒီကျွန်တော်ဆွေးပြီးသားသူတွေချောတာအကုန်တည်တယ်နော်အဲ့တော့ဘာလို့ရဟောဒီဆိုင်လာကြည့်တဲ့အမျိုးသမီးတွေမှချောတာလာတာဘယ်မှချောဘူးချောတယ်တကယ်ချောတာကဟဲ့ရအာနုအာတုမတင်မရှင်းမတာဟမ်တို့ဘေးရကိုလေးကိုလေးညီလေးတကယ်ချင်းလေးပေါ်လာလေးရောက်ဖားလေးဟဲ့ဟဲ့ငါပေးမှာအဲ့လည်းပေးရောအဲ့ငါညီမတို့သားဟဲ့ပါလေဟောလာရောက်ချောတာအမျိုးသမီးကချောတာညိုသားတွေကပို့ချောတာဟဲ့အမျိုးသမီးကချောတာညိုသားချောတာလို့အဲ့တော့မင်းအမျိုးသားနဲ့ငါမျိုးသမီးပြိုင်မှာဟဲ့ဘယ်လိုပြိုင်မှာတော့ညီတို့တိုင်းဟုတ်အမားတို့ညီမတို့အန်တီတို့အတော်တို့အဲ့ဒါတော့ဘာဝါတို့အမားတို့ညီမတို့ချောနေလာတယ်ပြောတာအဘွားကျွန်တော်နေဟော1 2 3ဆိုဟေးလို့လာအော်ထားလိုက်နော်ဘာဖြစ်တော့မန်တက်ကြီးပြိုကြရင်ကြပေးသေးတယ်မိခဲ့ပါလားပြိုကြမှသူထွက်ပေးကြမယ်နော်အဲ့တော့ဖြစ်တော့ဟေးအော်ရင်မာတို့နိုင်ပါလေအေးအော်ရောချစ်တယ်အော်ရင်ချောင်းလာရတော့ဟေးဟေးဟေးညနေဝသားရစားထားကောလားပလေဝသားလေးမဟုတ်ဟေးညအားကြီးပဲဝသားလေးကောင်းကားလေးကောဟေးစမယ်နော်တကယ်အော်ကြတော့ကျွန်တော်တို့ရှုံးလိုက်မယ်စမယ်အော်ရောချစ်ဝိုင်းဒီမှာနဲ့ထုတ်ပလိုက်မယ်လို့နင်းနားပါတယ်မင်းနဲ့ပါတယ်မင်းနဲ့ပါတယ်ခုနဲ့ခုနဲ့အော်ရင်ထုတ်ပါဟေးဒူးမိမတို့အရင်ရှုပ်ပိတ်လို့မရရှုပ်ပိတ်လို့မရရှုပ်ပိတ်လို့မရနစ်ဖေးပြအေးဟေးအောင်မဲတရွီအော်အော်အော်မလို့မင်းတို့အော်မလို့မင်းမပြောင်းနဲ့ဘာတကယ်အောင်မကြည့်တာအမလေးအော်လာကိုပစက်ညော်တာမဟုတ်တယောက်နဲ့ချုပ်ပြီးတော့အေးစာချောင်းကမစာချောင်းကဟဲ့ဟဲ့မကြည့်တာတော့ရှုံးလိုက်ပဲတော့ပဲဟဲ့1 2 3ဟေးဟေးအဘဘဘလေးမောဘဘဘဘလေးဟိုတယောက်ကမောတော့ဘာဘဘဘလေးအမလေးမောတော့အားတက်လိုက်တာပြီးတည်တာရဲ့ဘာမှမတိုင်မနဲ့ကိုမရှုံးဘူးဟဲ့ရှုံးပါဘူးရှုံးလိုက်ကပါတော့1 2 3 go ဘာရှုံးလိုက်ကမောလည်းကဟုတ်ကြရှုံးမဲ့မဲ့သွားတော့ကဲဘောလာလေးတကယ်ကြီးနေဒီနေ့ညမှာဇော်သွေးစက်ကတချင်းတွေအားကြီးဆုံးပါဆိုတော့၃ယောက်ပါတယ်တောင်းတဲ့တချင်းတွေခုဆိုပြပါနော်โอเคငယ်လေးကမင်းတို့ကိုချောတဲ့အကြောင်းကိုပြောထားတာငယ်လေးဘက်ကထောက်ခံတဲ့အနေနဲ့ငယ်လေးကတစ်ခါနေတုံးတီကြီးပဲတုံးဆိုတာနဲ့အာဘာဘာဘာတွေနဲ့တာတော့လေအဲလို့အချိန်အော်မဲအဲ့ဒါဆိုရင်ငယ်လေးတို့နိုင်ပြီစမယ်နော်ဘဲမြင့်ကလေးတွေမင်းတို့လည်းပါရင်နော်ဘဲမြင့်တွေပါချောင်းချမ်းမစားကုန်ထဲမှာရောရလာမဟုတ်စမယ်တင်းအင်းဘုန်းကြီးရှင်နော်ဟောကြည့်လားဘန်တက်နောက်ကဘန်တက်ဘက်ကပေါ်လိုက်စမယ်နော်နေဟောအော်ရမှာပြန်ကောင်းအိုးထားရတယ်ခလုံးစပြီဟေးတောမင်းတို့သားတွေကငါတို့တပိတွေကပိုးကျဲတယ်ဘာလို့အတန်ဘာလို့ဟေးငါပေါ်လိုက်ကြလိုက်စမဘာလို့အဲ့ဒီလောက်ပေါ်နေလို့မင်းလေးနာကြီးဘက်ကနိုင်ဘူးလို့စောသေးလို့ပြတိုင်းလာမှာဟဲ့ရအော်ဘောကမှာပဲစိုးရိတ်ဒါကြောင့်တော့အမျိုးသမီးရဲ့ခုမှတကယ်အောင်ပါ။ဟုတ်ဆန်းအရှုံးတည်တယ်တော့မဟဲ့။ 1 2 3 ဟဲ့အမျိုးသမီးကပုံချတာ။အမျိုးသမီးကပုံချတာကြားပါလား။ဘယ်ရတာထလား၆တိုင်ထွက်လာတာဟဲ့။အဲ့ဒါအမျိုးသမီးတွေပေါ်လဲကပါပဲ။ 1 2 3 go ။မင်းတို့ပေါ်လဲမို့ကြ။ပေါ်လာလေပြန်စမယ်နော်။1 2 3哎好嘞嘿你干嘛干嘛上来所以快点来哎呦刘大不错了刘大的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 
อ้าวเนาะเนาะตะมี้เนี่ยมาคว้าบุเฮ้ยมึงโดนด่าเนี่ยมาไต้เว้ยบลูล่ะเนี่ยมาเนาะบลูล่ะเฮ้ยเอาเนี่ยมึงโดนด่าแค่จะเจ๊ตัวมาแล้วไม่รู้กันเนี่ยอ่ะเอเลดี้เข้ามาดิฮอดีนี่จรเราเสวีดาดีแล้ววะอนุตาเนาะตะมี้เราบายะบลูอกุช้อบาดิช้อพี่ดาแม่เลยอ้าวเมดิกาบลูมาเปลี่ยนลงไม่ได้บลูฮะอลุมาอีดออีตัวอ่ะเนาะตูไม่แก่เหลิงกูฮอดีเว้ยมาบ่าวอานุญาไม่แก่เหลิงกูก็เนาะไม่แก่กูยางกูก็นำแม่จี
make a layer of a Samu. I don't look like Ujos in Tway, Shao Jana, Luma, Ud, Dama, Co. I don't look like Ujos in Twego, Nelego, with Post will be the side out. Nemeti, home, Mogo, Yam Yam. Mogo, Papa, Achama, Bosora, I make a bolada. I design a Chama, Bosora. I make a bolada. Achama design a Chama, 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 ยาจ้าเอาโดนเลยเกลิบาล่ะเฮ้ยยาจ้าหนูอ๋อลูกแม่ใช้เนี่ยมาชอบไปใช่มั้ยเอาตามมาเลยครับเนี่ยตอนนี้เราใช้เนี่ยมาชอบไปใช่มั้ยดูอ๋อใช้เดี๋ยวจีดีเมาดีแล้วนักวินดีที่ว่าเนี่ยมาเอาลงยาจ้าเลยดิแม่ยาจ้าจะมาเล่นยาจ้าเนาะเฮ้ยเอาโดนครับไปโป้เจ๋เลยไม่ยอมจีนะยาเจ๋เลยพี่เจ๋เลยเอาไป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 เ
ကျွန်တော်ဆရာရဲ့လက်တစုံကိုကျွန်တော်ကတင်စားလိုက်ချင်တာကပရိသတ်ရှွေလက်လက်ဟာဟာဘာဖြစ်နေလဲဟိုမိုင်းဘယ်ပါလို့ဘယ်လဲက
โอ้อะเปียเอาเนี่ยมาบะเปียมาเปียมาเปียแหละโอ้มาจ้าจองจองมาเปียอ๋อสีเนี่ยกะลีเดียวเนี่ยเลิกชุบนี่จ้ะอาจารย์ดูอ่ะอ่าเด้อไมค์ขะญาจ่อนี่ล่ะนี่เปียเลยเปียไม่จี้หรอกเออจ้องอยู่ว่ะอ๋อๆรู้แหละบ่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 มาบ่ตัวน่ะบ่งนี่บ่มาเปียนี่ล่ะบ่ๆคุมาจี้อ่านุเอ้โตบ่มาเปียจี้ซะเออตะนะคาพุ้ยซาเนี่ยบ่ติเลยบ่ทะชินตั้วตะดิอ่ะเออทะชินนุป้าเปียนมัง ตะแนกาลีเด้เสียมางาอย่างเลยกว่าตะไบตาบะละเอาดอกอ่ะบาดิเปียวดาบะละบาดิเปียวดาบะเจเจียก็ไล่ดาไม่บะเปียวมาบะเปียวเอาเสียกูเอาเสียกูเอาเปียวไล่แม่มาเปียวไล่แม่เอ้ยบาดิเปียวดาดุตีอูเลยมาตีแม่เนี่ยเปียวเสียล่ะตีเด้เจเจเปียวมามาเจเจเปียวมาอะมาไอ้มานี่จะโบเจบาดาบะดอกอะตันเฮ้ยกะเลทะเมซะแม่แม่ซอดิจาเราอะตันกะเลทะเมซะบ่ขอตันจาเราอะตันเปียวมาอะเปียวมาเสียกู เสียเลยเปรตก็เปลี่ยวนี่เลยเปลี่ยวเลยเสียละกูชวยเลลุตินซาลุเอออะไรละกะเล่นน่ะพักกูเปรตก็เปลี่ยนผู้จริงเนาะเปลี่ยนผู้จริงเนาะเสียละถองเปลี่ยวเลยอ๋อละถองเปลี่ยวเด้อเสียละเปลี่ยนผู้เอาเหรอโอเคเอาบิโลเด้มาเปลี่ยนผู้น่ะเว้ยกว่าบ่ดูผู้อะเปลี่ยนมาสิจินเอาเสียอะเปลี่ยนเนี่ยบ่ดูผู้เอาล่ะเนี่ยเนี่ยทะเมซาตั้วတော့မျိုးทะมีเมียพั่วเปลี่ยวจ๋าเลยบ่เปลี่ยวเด้ซอตัวเองก็เลยดอเลยอะเปลี่ย
ละท้องพี่อะไรวะนี่ไม่ละท้องนี่เข้าตัวแล้วป่ะใช่มั้ยครับเอ้าล่ะบาลัดมาดูบาลัดดูนอกชีจုံเนี่ยนะเฮ้ยลูกไม่เปล่ามาล่ะอ่ะบาลัดเปล่ามาขะมะลูกเปล่ามาล่ะไม่เปล่าไม่เปล่าไม่เปล่าเอ้าล่ะชวยละชวยละป่ะเสียเสียตีอ่ะล่ะสวยละเป็นมั้ยนี่ตะเป็ดตีล่ะป่ะเอ้ยตีอ่ะก้องสวยก้องตะเป็ดเหมี่ยวไปมั้ยเอ้าอัพเดทประเด็นก็ปี้นี่จ้ะพี่เสียกูปี้น่ะป่ะเอ้าเราเจอแล้วป่ะอารมณ์ผิดๆตัวอ๋อเสียกูเราก็เลยโหบักก็เสียตะเป็ดโดรีเนี่ยเหมี่ยวอ๋อน่ะโหบักล่ะสวยเย็นเหมี่ยวล่ะฉันละเอาออกมาโอเคเอ้าไปสวยกูสวยประเด็นปี้น่ะปี้น่ะประเด็นปี้อย่างนี้เสียตะเป็ดโดรีแต่เจ้าจูแล้วนี่แหละนิวๆเลยนิวๆเลยเอาเอาดิโอเคโอเคจ้าครับอ่ะยวยเนี่ยอตาเอ้ยบาอตาเอ้ยบาณพุงนี่เปี่ยวทอดบ่าวมั้ยโหเปี่ยวณกูเปี่ยวล่ะไม่ดีครับเนี่ยไอ้เราเนี่ยมาแล้วฉันได้บาเลยด้วยฉินเนี่ยกูก็ไม่อยากนิวๆเลยซูนี่ๆก็ก็พี่ๆนี่ดีมั้ยพี่ๆนี่ดีพี่ๆนี่ดีโอเคโอเคพี่ๆนี่ดีนะคุณมาตบบ่าวนะเอ้ยเอ้ยอ่ะลีนี่เล่นแกกูบ่าวมั้ยอ่ะบ่รู้ดีเนาะอาตมาช่วยล่ะช่วยล่ะอะไรจะมาลงนี่ไม่มาอะไรจะเงินๆนี่ล่ะเอามาเลยมาใส่ไม่เจอแล้วเลยกูอยากเลยเดี๋ยวเข้ามาเลยโอ้ไม่ใช่มาไม่ใช่มาไม่ใช่ยินดีมาปริบาเลยแล้วปุ๊บมาเลยดีกว่าปุ๊บมาเลยดีกว่าปุ๊บมาเลยไปปุ๊บมาเลยปุ๊บมาเลยโอเคโอเคได้แล้วล่ะข้ามาจะติชาเปียนะข้ามาเอาพูดนะฮะเข้าไปเฮ้ยแล้วเข้าทําไปกว่าเข้าเข้าไปต่อมาไอ้โอ๊ะกว่าก็จะหน้าใหญ่ๆเอ๊ะกระเลาะฉินน่ะเราดิเอ๊ะแล้วดิฉันล่ะน้องสุขาได้ป่ะเอ้กว่าเตฮะมาผิดแล้วตะญาลงไกลเด็ดตาฮะไม่กูตัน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 ปุ๊บมาเลยกูโอเคโอเคโอเคดีโดเล่นอย่างจกตุไซเสียจี้ไล่ป่ะอหุโกช้อดาป่ะไม่ได้ล่ะซอตุเฮงโกจี้ซันป่ะอหุโกลาดาป่ะจนได้จี้ยอมมั้ยล่ะณีบงไทบงติชาจี้อหุโกสะไตมิโอနေဘုံထိုင်ဘုံတေချာကြည့်အဟုတ်ကိုစက်တိုင်မိမိုက်တယ်မိုက်တယ်မျက်လုံးမျက်ခုံးကြည်စမ်းပါပိုင်တခုလေးပါလာတော့ရောသွားတယ်မဝယူပြန်နေလို့ဝယူပြန်နေလို့ဟဲ့ကောနာဟာပြောနေတာပြောတာလားဟုတ်ပြန်နာမည်ကြီးနဲ့ပိုင်တခုနဲ့ပြောနေပြောနေမသိဘူးကျွန်တော်ကြိုက်ရကျွန်တော်လေးအဲ့လိုပဲတက်ရဝယူပြန်မယ်ပြောမျက်မသိဝယူပြန်နေမသိဘူးပဲမရှိဆရာသူ့လက်မပြောနဲ့ကျွန်တော်မြောက်ပြီပါလက်တယ်မသိဘူးမျက်လုံးမျက်ခုံးကြည်စမ်းပါပိုင်တခုလေးပါပိုင်တခုနဲ့နာတန်လေးကိုစင်းနေတာပဲတိုင်ယွန်လေးနဲ့မလို့အာချေမချူချေမချူချေမချူအဲ့လိုတိုင်ချေမချူရမင်းပြောရတော့ဝါအောင်မပြောအောင်ကွာမှတ်ဘူးလားဟုတ်ပြပြောနေတာတရားလည်းကြည့်အောင်တက်တာပေါ့ကျွန်တော်တက်တယ်မလို့ကျွန်တော်ချေမချူပြီမလို့ပြောတာတော့တို့လို့တယ်ပြောတာတော့ပြောလိုက်တည်ပြောပြီမင်းနာတန်လေးကိုစင်းနေတာပဲတိုင်ယုံလေးနဲ့မလွဲ့မလွဲ့နှကန်လေးကနီနီရဲ့စင်းရဲ့ထက်နဲ့မလွဲ့အားပဲလာမမလို့တဲ့ကကြုံပြင်းပါကြီးလွတ်သွားလို့မင်းကမြင်ရမှာမြင်တော့မြင်ပါကြီးမြင်သိကြီးမြင်သိကြီးဟုတ်မင်းပေါ့မင်းပိတ်မလားငါပိတ်ပေးရအောင်ကိုဘကိုပိတ်တော့မလို့ပိတ်တာဆရာကျွန်တော်ကြောက်ပြီပဲနှကန်လေးကနီနီရဲ့စင်းရဲ့ထက်နဲ့မလွဲ့အတားကောင်းတာသူပါပဲဖာစီဟိုဒရိုပဲအတားကောင်းတာသူပါပဲဖာစီဟိုဒရိုပဲလက်နာကြီးကိုကြည့်နေငါဖီကြီးလိုပဲလက်နာကြီးကိုကြည့်နေငါဖီကြီးလိုပဲသူခေါင်းကြီးကိုတခြားကြည့်ဟဲ့လားငါခွေးစီဟဲ့ရောက်တော့ပါဘီစိုက်ကြည့်ပါလိုက်တော့ဟဲ့ရောဖိုင်ရှော့တော့တော့မ
我在你家上楼飞机碰他去没？你哪碰他？不都不都就你那个陪陪你啊，姐嘞？够劲他呗！不都来电话吗？我老领导在说话，你懂吗？在你家搞什么？阿拉不是在一道嘛嘛嘞？喏，咱那朋友嘞，咱那领导领导嘛嘞，一道嘛嘛嘞。龙哥说，咱那路那上那些个嘞，咱那路阿达啦，喏，哎呀，咱那阿路那个表嘞，可是对那嘞。这条路也要有路线，他们路线那里留给你走路线。现在的这哈里标配吧，是不？我讲的话，真的够标的了。过来跑的那才是标的了。过来记得吗？真的搞不跑的。那可以。哎，标的够了，标的够了。张文杰，小张路文杰，张文杰。他三弟啊？哎嘞，哎，俺叫三妹，他来找路。弟弟嘞，别找路，我们明啊，可以的，明。谁把他弄了？不了。啊，三弟啊？哎嘞，俺叫说了三弟吧。弟弟嘞，别三弟，我们明啊，可以的，明。啊，可以。那个，谁把他弄了？不看那个，不看那个。啊，弄来弄。他三弟哇？哎嘞，别三弟，我们明啊，可以的，明。俺来的。没得了，没得了，没有了。哎呀，鬼子就打把木头，鬼子木头。打到了，打到了。没得了，没得了，都叫叫过来。没得了。没得了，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 那个人不是吐不来的，把这个人就没了。就是个兄弟的，看人家三十多岁三，哎，你们爸爸的给谁了？谁的？不认得。看人家三十好的，哎，你们爸爸的好的，随便大爷一路往个再接水，你们说对？有。叫你妈现在打电话，看人家出不来。哎你，没得那个没办法的。提包有问吗？提要出路了。没办法嘛，没办法，没办法，几多？还能没办法吗？没办法的。干的，要说变没？变，没得不？真是要搞的，不认得。妈妈耶，别妈妈考虑了。爹爹嘞，妈，弟弟，你咋？你弟弟？妈妈耶，忙里多了门咯。妈妈，啊，可以。要你给你们了，来，我就来，哥们，哥们。没办法了，兄弟。阿奴，对呀，没办法，谁家兄弟了？对不？叫那表弟也是多了。还表吗？表。谁家弟开那娃嘞？叫那弟弟。弟弟。叫那弟妈，我那路都该拉表了吧？哎。哦，弟妈干的，三姐做对，三姐三娘干的呗。谁家弟要听不服的，那我爱得要你的嘞。哦，哎，对了，你还来了，六位嘛，明天来了，我肯定来。六位，哎，对，我苏州要你的。啊，明天苏州比苏州的要办，加一位。哎，都罗边多比。哎，啊，都罗比比，啊，打不包。啊，哎，这困难了。啊，都罗比多比。哦，他肯定讲苏州人生意多了，别哎，对，苏州妈妈包了，苏州人地地方，别那个，哎呀，别丢面吧。啊，不，咱们推销你的，都来苏州人地的。啊，不，都罗。杨公话，杨公话吧，可以杨公包。哦，杨公话。OK。酸酸的。哎，酸酸的。我这么高大不高大？高大。你看那都没有的，我那扒的多。他不认得你啊！啊，我到了，三十八一路看。啊，三十八一路没三十八一个吧啦？三十八一。我表的糊了，表的表的。那边嘞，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 然后。没掉了，收着看他们。我看，哎，山上的嘞，要路收没嘞？啊，在哪里？对呀。那看那牛，山上的看那牛嘞，看那啥红了？我一踩地来，我没转呢。你嘞看那嘞嘞，我一踩地没没嘞。我都要嘞，没家地方嘞嘞。就那路没看那收了，看地来我没了。我都掉没嘞，没要钱。我没家地嘞，就那路没那大把大的皮多的。后面都看呗。我比比来做，我比比比比，给比他比啊，给，给人家那暑假我就给他都写完嘞，还来人家买都，比把黑都比把我，人家来了，就那会的我买一把多比，给人家完嘞，六个六把多个，算啥呢？拿比多，你在那没事不留嘞，就那可比没，别在那没事没，那不来，哎，那不比，就那你留别了没，俺多嘞，这玩意儿恐怕搞不了了。好搞的，哎，过来过来。我比完下来，那啥有的比比他吧。下来下来，我不管下来。我你来了 ，OK 呢 ？OK 来了。谁的吧？啊，对呀对呀。麻将哪个呢？不是俺说那票价的铁路高一，那边要收钱的那边吧啦。没得劲，老婆，老公来这边没有？今天来电话里。看老地方。你熬下个款来了？好吧。算啥？你那么说了，俺别再给我两公里地皮了，就开你了。估计算了不？算嘛了，俺这都出来了。算嘛了，没打嘛，算你出来了。好点玻璃有进来就开了，反正没打嘛，够打那边。有不？反正没有，没有进嘛了。好点的。别讲，小哥，咱们别讲了，咱们也别讲了，来来来，来来表吧。真的，俺这没打吗？没打，俺这真的。不得急，没打，俺这进嘛了。碰个杆了，进嘛了。没进不？没进，别米。看见没有了？都罗啥表啦？都罗啊表嘛不？都罗啊六不三个不就六个表嘛？不然的，碰个干啥几钱的？六包六个六的表不？
ဒီကမကားတာဘူးရမကားတာဘူးရအဲ့လောက်လက်ဟုတ်တာများရင်မကားတော့ဘူးမင်းကလည်းမူးတာမူးတာမူးတာအားတာလည်းဘာလို့မူးရမှာလို့အဲ့တော့ကျွန်တော်ကတော့မင်းသားပါမင်းသားရေလို့ဖြစ်လာပြန်တော့မင်းသားရေလို့ဖြစ်လာပြန်တော့ခွန်တောက်ရတဖြက်ရလေးကျုပ်ရဒုကျုပ်ရဦးနှစ်ကျုပ်နှစ်ဖားကျုပ်ဖြစ်နေဟဲ့ဘယ်နှဖားကျုပ်တွေရောက်တယ်မင်းလက်ကုန်းတဲ့နမနေတယ်ခွန်တောက်ရတဖြက်ရဆိုရပါလေအဲ့တော့ပရိသတ်ကျွန်တော်ခွန်တော့ဆိုလာအောင်မရွာသားကိုစောသူဘိတ်အတန်လေးပြပေးပါဟုတ်လေဟုတ်တယ်အဲ့ဒီတန်တော့တာမဟုတ်လေဘယ်တန်လဲဘလုံးလေးဘလုံးလေးဟောဘလုံးပြရမယ်ဒါလေးကြည့်နေတာကြည့်ကြည့်ကြည့်ပေါက်ဆက်လိုက်မယ်တခါနဲ့မင်းမဘလုံးကြည့်ပါတော့အဲ့ဒီဘလုံးတော့အဲ့ဒီဘလုံးအတန်တော်လေးကိုရှေ့ကနေခေါတော့ဆိုမှာမဟုတ်လို့အတန်လေးခင်းခိုင်းလာဟုတ်လားလာတော့ညပြန်ကြပါတော့အဲ့ချင်းပြီမင်းကလာမလားလို့ပြန်လွတ်နေတာခုမှလာတာကိုလည်းမင်းညာဒီနိုင်ထုံးမအေးရတော့အဲ့ချင်းတာပဲတီးလာတော့ညစာတာပါလို့ပြဌာချွေအဲ့လိုပြောပါအဲ့တော့မင်းသားကမယ်ဆိုတော့ကလေးညာကပြိသက်ပါကြတော့တီးလာမင်းသားဒီလိုဖြစ်နေတာရွာသားကိုသောသူဟိတ်ပြိသက်ကိုကျင်ညာပြိသက်မှာမင်းသားကဒီလိုဖြစ်နေတာဘယ်လိုပြန်လဲတော်ကြလိုက်တီးဦးနေတာဘာဖြစ်မှန်းသိဘူးလာညာဆောက်လို့နာညာလေးသွားလာမသိပါဘူးတေချာလာတော့မင်းသားဒီလိုဖြစ်နေလားဩတီဗီတီဗီတီဗီကြောက်ပြလိုက်ကြောက်ပြလိုက်မင်းသားဓာတ်လိုက်နေတာတုံးနေတာမစည်းရဘူးမင်းသူလွတ်တုံးတာဘယ်လိုပုတ်တာရှင်းခုံတာဒီရှင်းခုံနေတာဘသူငါဓာတ်လိုက်တာအဲ့လိုတုံးတော့ပါတာမကလည်းရှင်းခုံတာမြတ်ဓာတ်လိုက်နေတာလေအဲ့တော့ပရိသတ်ကြီးကိုမင်းသားကပြောချင်တာဒီလိုနေ့ကတမေကြုံရတယ်ဒီနေ့ညကမင်းသားရဲ့ရှင်းခုံတဲ့ညတပါစုံဒီကတော့ကြော်ရီကဩနာလာပါပါအဖေလည်းပြဒီကကမမအဖေလည်းပြတပါစုံဒီကတော့ကြော်ရီကဩနာလာပါပါအဖေလည်းပြဒီကကမမအဖေလည်းပြနှလုံးကြုံစုစိတ်ချတော့စီမော်ဒန်နေတဲ့ချေစနေပါ냐ဝေပြန်လာဖိတကြီးဝေပြန်လာရှင်ခေါတဲ့ဖိတကြီးဘာလဲယာစာရီအများကြီးမချနဲ့ညာအဲ့တော့မင်းလာကမယ်နော်စာမေးနောက်ပြီဟေးမဟုတ်လေမကြလို့မကြလို့ပြန်စမယ်မင်းလာကမယ်ဟေးဘာမှမဟုတ်ပြိတ္တအဲ့ဒါယောက်ျားတွေမတတ်ပဲနဲ့လင်တာယူတဲ့ခေါ်လဲလားသူပြောတာခင်ဗျားတို့ပြောတာငါတို့စကားပြောတာမြင်ဘူးလားစကားပြောရင်ငါတို့သုံးပါနာစကားပြောရင်စကားနားမလည်လို့နောက်မှပြောလေနောက်မှသုံးပါလေအမေတို့ရှင်းပါမင်းလာကလားခင်ဗျားမမြင်ဘူးလားအမြင်တယ်လေမြင်ခင်ဗျားတီးလေငါတို့မှမဆိုင်ဘူးနဲ့မဆိုင်ဟောဆိုင်တော့မဆိုင်ဘူးပေါ့ဗျာဒါပေမဲ့မင်းသားစိုးပြီးသွားပြီရှင်းရလာပြီကမယ်ခင်ဗျာတီးလေမင်းမင်းကလေခင်ဗျာတီးပြီမှကျုပ်ကကရမှာပေါ့ဗျာအလူတကငါ့ကိုငါတာဖလာတိုင်းတိဘုံငါတာမင်းမင်းသားကဘူးငါတာမဟုတ်ဘူးခင်ဗျာဆိုင်ကိုဦးကျော်စင်ထွေးကငါတာတီးပြီးသားအဲခင်ဗျာတီးမှလည်းမတီးဘူးဒါအဲပြောမတီးဘူးစိတ်ရှိတယ်နော်အဲနောက်ဆုံးမေးမယ်ခင်ဗျာတီးမှလည်းမတီးဘူးဒါအဲပြောမတီးဘူးမတီးဘူးမင်းဘာလို့ပါတကယ်လားတကယ်တကယ်မတီးဘူးလားမတီးဘူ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 းဘယ်လိုမှလည်းချက်လည်းမရဘူးချော်လေရမှာမဟုတ်တော့ဘူးအဲ့တော့ဒီလူကြီးကြောကြောကြီးမခင်ဗျဆိုင်းစရာလေမင်းသားကမလို့အဲ့ဒါမတိပေးဘူးလေတီးခိုင်းလိုက်အောင်ခဏလေးလူကြီးကြီးလာခဲ့မယ်ယောဒီမဲ့ဆိုင်းစရာကိုတော့သူဟိတီးပေးလိုက်ပါလို့ဒါပဲပြောပြမယ်နော်အခုပါလေဖလိကျေတူစီရေလောက်ပါအောင်လေအခုကြီးရတီးပေးတော့အော်သူကအတန်ဝင်းနေတာအဆောတာသူကဇဝင်းတို့တန်ပေါက်နေတာပြောလူကြီးကြီးပြောတာကြားလားအဲ့ကိုကြီးတီးပေးလိုက်ပါအလူတကာကြီးခမရကိုငားတဲ့လူတကာကြီးဟူကျော်စင်ထွေးကတောင်းဆိုတာကိုစောသူဟိတ်ဘာလို့ခမတီးချင်ဒီမတီးချင်နေဒါပဲကြာရှုပ်နေခမစကားလေးလူတကာကြီးရတိုက်ပြန်လာအဲကိုကိုကားဘွားအဓိကပဲဒီမဲ့အလူတကာငါ့ကိုအဆုနဲ့ချတာပဲတသိန်းတော့သူချတာလားကျွန်တော်လည်းချတာပဲဒီမဲ့မင်းကိုချစ်လို့တော့မဟုတ်တော့ငါလူတကာကိုချစ်လို့တကြပြီးခဲ့တဲ့၄ငါးနှစ်ကတည်းကငါ့ကိုငားထားတာချစ်လို့ကျုံငားတာကျုံငားတာအခုမှပြန်ပြီးတော့ပြန်လာစောသူဟိတ်နဲ့မှလူမဲ့သူကြီးငါအားရရကိုလုံးတာကျွန်တော်ဘညာလူတကာကအားရရမရှိတော့ဘူးဟိုဘညာဦးလမ်းမှာတီးကြရမှာတန်လျင်မှာတီးကြရမှာဒါငားတာဟုတ်တယ်ကိုဗစ်၄နှစ်ဖြစ်သွားတော့လူတကာကိုလည်းဆက်ဆက်ပြတ်သွားရောဟုတ်တယ်ပြတ်သွားတော့ပရိသတ်ကလည်းကိုဗစ်၄နှစ်အတွင်းမှာအမှုပညာတွေငတ်ကြပြောမယ်ဆိုရင်ပရိသတ်ကကိုဗစ်၄နှစ်တွင်းမှာပွဲငတ်တာကျွန်တော်လူပညာသမားတွေကခမင်းငတ်တာအမှန်တည်းမပြောနဲ့ငါခိုင်းဖို့ဘာလို့ငတ်ပါလို့မလဲငတ်ပါအောင်ကျွန်တော်ဖုန်းကြောင်းသွားစား
အဲ့တော့မင်းသားကပဲကမယ်ဆိုတော့ရှေ့ကဟိတ်ဆိုတာနဲ့ခဏတိတူပေပို့ချင်ဆိုရင်သူကြောင့်ဖိတိုင်ပဲနော်ဟိတ်ဆိုတာနဲ့တူပေပို့ချင်ပြိတိုင်ရပါရောက်ကြလေဝဲပြန်လာလားရှင်ကုန်ကဲပြိတိုင်ကြီးပါလေကျွန်တော်မိုက်ကလေးမမမိုက်လေးကင်ပြီးပါလားမောင်လေးလာပြီးလိမ့်မယ်နော်အောက်ချထားလို့ရပါလေချက်မထားဘူးမလေးပြိတိုင်ကိုလေးစားတယ်မိုက်ကင်ပြီးနော်ကင်မယ်ဆိုရင်ဒီလိုမကင်နဲ့မင်းသားကနေတဲ့ချိန်မှာလေလှလိုက်လားမင်းသားလေးရဲ့အိုဘိန်းတော်မမမောဘေးမောင်လေးကအဖေပြမဟုတ်ကဲ့အမလေးအမောကိုပြေသွားတာပဲလှလိုက်လားမင်းသားလေးရဲ့အမလေးဒီကပြိတ္တမင်းသားဂျုံထုံးမှာကြိတ်ပါလားကြိတ်ပါလားကြိတ်မှဆိုတော့လည်းကောက်တယ်လို့ပါခဏလေးကတော့ကြားလိုက်ခဏလေးမမဘာလို့ပြောနေတာလဲပြူပြူတွေးဖြစ်နေတယ်တဲ့ပြူပြူတွေးရတယ်ပြူပြူတွေးလို့တော့အောက်ကမပေါ်သေးအောင်စိတ်ကြကဲဒုတိယဘက်ကဒီလိုစမယ်ဘာလို့တော့ဝေးဆန်းလို့ချင်းပြူတွေးတွေးဘာလို့တော့ဘာလို့တော့ဝေးဆန်းလို့ချင်းပြူတွေးတွေးကျွန်တော်ရဲ့တော်လာလာပါပါချင်းတို့ချပေါ်ရကလေးရဲ့ဆက်နှပါညာဝဲပြန်လာတာပြိတ္တဝဲပြန်လာတာရှင်ခုံးတဲ့ပြိတ္တကြီးလှုပ်ပါလက်ကုတ်တန်လေးလှုပ်ပါဦးမိုင်းဟိုမိုင်းဖေးမိုင်းလို့ခြေတော်ကနေပြီးတော့တဏ္ဍကားတွေဖွေးသားနေမိုင်းကျွန်တော်အမကိုကြည့်နေတာကြားပြီးသိလားအဲကျွန်တော်အမကိုအားနာလို့မပြောတာဘာဖြစ်လဲကျွန်တော်လက်ကုတ်တီးခိုင်းတာအကောင့်တီးခိုင်းတာမဟုတ်ဘူးအဲအမပြင်လို့ပြင်လို့မစောင့်နေတာအမရဲ့သူများတွေကအမကိုကျွန်တော်ပြောမယ်နော်လက်ကုတ်တီးပါဦးပြိဿကြီးလက်ကုတ်တီးပါလို့ပါအဲ့ရပါပြီဒါဆိုပြီးပြီလေအဲ့လေအမကတီးပြီးသားလက်ဒီထဲကိုဘာထောက်တာမှာဟုတ်ပြီအဆောင်တွေအခွင့်တက်ကကြံနေတယ်နှွေးအောင်လို့ပေါ့ဟာနှွေးအောင်အဲ့ထဲထည့်ရအောင်အဲ့ဒီထဲမှာမီးဖို့ရှိသလားမိဘရှင်လည်းပြောသမားမင်းသားလုံရင်လို့ဘာလို့ရပါလဲအဲ့မိဘရယ်အဲ့လိုလုံရတာမဟုတ်ဘူးရယ်ဘာလို့ရတာကစိုးဘူးပြောရတာဟဲ့ဘာလို့ရပါလဲအမမောင်လေးကပြောတော့မဆက်နဲ့ဆက်စရာမလုံတော့မဟုတ်လားကိုကမင်းကလေးပဲမင်းကလေးဘယ်လိုဆက်တာပေါ့အဲ့တော့ကမယ်နော်ဝဲပြန်လာတော့ရှင်ကုန်တဲ့ပြည့်တကြီးပါလေအမမိုက်ကင်မိုက်အဲ့လိုပြန်ဝဲကင်ပြရတာအားတာတော့လာလိုက်လားမောင်လေးဘာပြောရအောင်လားမစောကြီးကဒီလိုကောက်ကင်လိုက်ပြီးတဲ့ကိစ္စကိုနော်အဲ့လိုကတာမင်းသားတော့ပေါ့လားငယ်လေးယောအဲ့ဒါမင်းကခင်မင်းသားရဲ့လူကတာဒီမှာအဲ့ဒါလူငယ်တွေအဲ့လိုကြိုက်ပြီးမဲ့လူကြီးပိုင်းကြတော့အဲ့လိုတစ်ချိန်မျိုးတွေမကြိုက်ဘူးမဲ့သူတို့ရှင်းတော့ကမင်းသားကြီးတွေအတန်နဲ့တစ်ချိန်မှာကြိုက်တာမဟုတ်ရှင်းမင်းသားကြီးဆိုရင်ဆိုတိုင်းမင်းသားငယ်လေးကပါရဲ့အဲကမြဇော်သူရဲ့နောက်ကတိနိုင်ပါမလားဟာတိနိုင်နဲ့ငါအဖေကဆိုင်စီရမသိဝင်းမြိုင်ရဲ့မလေးဆိုင်ထိုင်ကြမယ်မယ်လေးနဲ့ညိုးနဲ့ညိုးနဲ့သဘောပေါက်လားမဲလူရှင်တော်ကထွက်ခဲ့တဲ့မင်းသားဆိုပြိတ္တထင်မသေးကြနဲ့ဟုတ်လို့ရှင်မင်းသားကြီးပြိတ္တကြောက်ဦးမှာပေါ့မင်းသားတို့အုံပွေးစိန်တို့အုံလက်စိန်တို့ရဲ့မြည်အေးခောက်ခောက်ဘယ်သူတို့အုံတပြက်စီအေးပါမင်းတယောက်တည်းတပြက်စီနဲ့အေးပဲပြိတ္တပြန်သွားလဲနေလိုက်တော့ကျွန်တော်ကနာမည်ကြည့်သွားအောင်လို့ဒီတမဒီမနဲ့တည်းမင်းသားဝယ်ဆိုင်နဲ့ငယ်လေးတပြက်စီလဲနေသည်ဆိုဘယ်လိုလုပ်ကြည့်အောင်မောင်ခင်ဗျာလေဗျာဟုတ်တယ်ဗျာအဲ့တော့မင်းသားကမေးဆိုတော့ရှင်မင်းသားကြီးတွေပြိတ္တကတောင်းဆိုတော့ရှင်မင်းသားဟိုမင်းသားကြီးအေးမင်းသားတော့ဦးအောင်ဒူးလို့ဦးအောင်ပါမောင်ထူလာဒူးလို့ပြည်လားအေးဟုတ်ပါနောက်ကြံသေးတယ်
ဘယ်လိုတော့ဇမေလိုက်ဥစိန်ဇမေမပါခရုခရုခရုဇမေပါလို့လာလို့ဩဒါလည်းဟုတ်တာဗျာဇမေလိုက်ဥစိန်ခရုရဲ့ညီတော်မင်းနဲ့ချုပ်ခတ်စပရိတ်တတိလို့ကြမယ်ကြည်ရဲရှုပ်ရဲကောင်းဆုံးနေရဲ့ကြည်ရဲလေးရဲ့ရှုပ်ရဲလေးရဲ့တော့ဆုံးနေရဲ့ဆုံးနေရဲ့လာမကြရဲ့ဖယားပြန်မခံရဲ့ဝန်ကြောင့်တော့ရောခရုခရုမင်းတို့မြင်တော့ဗျံခိုင်လာစီတယ်စိတ်လာပါလေလေးမြင်တော့ဩဘဘောကြလေဘောခေါ်ရမမင်းကြီးနဲ့နောက်ချိန်နောက်ချိန်ไอ้ตุ๋ยได้แล้ววินายาดิไซส์ชิโลยောက်ไปแล้วมันไม่ได้มาบอกตอนที่ตัดนี่เนาะมันได้ยောอ่ะเนี่ยเต็มบะเบยตัดพี่แล้วเบยพี่มาเนาะเอ้อตอลูนี่อายุเยอะตอมานี่เนี่ยบ่ล่ะเอ้อลูนี่อายุเยอะครับพี่อลูนี่อลูล่ะจม้าจม้าอยู่จ้ะลาชาล่ะอะบะตุ๊ดเอ้อจม้าก็รอช้าหมดป่าวยะไปเลยนะเปียวีบายเปียวล่ะเนาะช้าหมดหูปูโตจม้าก็ชุยพี่ตาปีเลยชุยพี่ตาดูเลยป่าวเนาะเอ้อဒီမှာအဲ့လိုအသားမဲလိုက်စီလာဟဲ့ကျွန်မအသားမဲလာမဟုတ်ဘူးဘာဖြစ်တယ်ကျွန်မသားဒါနတ်နုရောင်ဟာပန်းနုရောင်ပဲရောက်ဦးပါလေနတ်တယ်မှာဒီသားအနုဆုံးပဲလကားလာကိုသောသူဟဲ့ဟာတော့ကျွန်မကရှင်ဆိုင်တဲ့လူရှင်တော်ငယ်လေးရဲ့မိန်းမလားဟင်ရှင်ဆိုင်တဲ့လူရှင်တော်ငယ်လေးရဲ့မိန်းမလားဟာအဲ့ကောင်ငါ့ကိုပြောတော့လူမျိုးတဲ့ဟဲ့လူမျိုးပါတော့သူနဲ့ကျွန်မတို့တနေ့ကြောင်တော့ရပြီတော့ဟဲ့လူမျိုးမဟုတ်ဟုတ်ရဲ့လားဟုတ်တယ်ဟောတန်လေးဒီတော့ဖြစ်သွားပါဘောဟုတ်တယ်ကျွန်မသူဟုတ်တယ်သူခေါ်ပေးပါခဏလောက်ခေါ်ပေးပါဦးအဲဆက်ဘာလဲလဲချောပြောပါဦးอ๋อเปลี่ยนซ้อมอยู่เลยเปล่าไอ้เนี่ยจม้าตุ๊ตาจาโลถั่วละนะบ่เปลี่ยนมาหรอเอ๊ะนี่ไม่แม่นบ่ล่ะจม้าไม่ขอไปอยู่ลูกเอ๊ะตะแกมีไม่แม่นบ่ตะแกไม่แม่นล่ะฮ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 ะมาเลยเอ๊ะกูเงินนี่ล่ะเอ๊ะกูเงินนี่ล่ะเอ๊ะเบ็ดเอาวะแต่ไม่แม่นบ่เอ๊ะเบ็ดเอาวะตาวะแล้วจ้ะเหมียวผู่ยี้มาเกเลบันเนี่ยเกเลบันจ้ะตะมาเกเลบันล่ะเกเลเอ๊ะโอเคครับพี่ครับขอเบ็ดဟုတ်ပါဗျာ။ဟိုသူ့ယောက်ျားတွေ့လို့ပြောနေတာအေး။ဝါတာလုံးဆို။နာမည်ကမမင်းလို့။ကို။ဟာဗျာ။ညေ။ဝါတာတော့ဖတ်ပါလား။လေ။ကျွန်မချစ်တဲ့တော့နဲ့တော့မရှိနေတဲ့ကောင်ကအကိုပုံပတ်ဒူပုံပတ်။ဒါပေမဲ့လည်းမဝဲအောင်ပြီးတော့။အော်သနောမရှိနေရုပ်ရှင်နဲ့ပါလို့ပြေးပါ။ဒေသနဲ့မင်းသမီးဟွာခရအေး။တွေ့ပြီးတော့ချော်လဲပြတ်။မတာမတော့တော့မတာမတော့တော့ဟုတ်ကဲ့လေအဲ့တော့ကျမနုံလို့လေမသိဘူးရှင်ကျမမမုံမိဘူးလားဘာလို့ပုံတာလို့မသိဘူးမမမိဘူးလားပြောစားမမိဘူးလားမမိဘူးရှင်ကျမမျက်နှာကိုသိချာကြည့်ပါဦးဘာဖြစ်လို့တော့မျက်ချီးတွေလည်းရှိနေသွားတခါတော့ပေါက်တယ်ပဲရှင်ကသွားတည်ရတာဝေးလို့ဟုတ်ကဲ့လေဘာတော့ကျမနုံလို့လေမသိဘူးရှင်တို့ဖွဲ့တယ်ကျမတို့ရွာလာတော့ငါဟုတ်တယ်အဲ့လိုကိုရွာသွားကျမတို့ရွာကိုလာတော့ငါကျမတို့ရွာကိုဆိုင်လာပြီးတော့ရှင်မကျမကိုချစ်ပါတယ်ကြိုက်ပါတယ်လက်ထပ်ယူလာလေမပြောပါဘူးဟုတ်ကဲ့လေဘာတော့ရှင်လိန်နေတာပါအိုးပြိတ္တလိန်မောင်းနေတာရှင်ညာနေတာအိုးညာပါဘူးလူလိန်လူညာချစ်ဖို့ခွာညာရှိတဲ့ခုတ်ကောညာတရကသူပြောပြီးခွေသူပြောပေးကိုယုံအချင်းကမိုးလောက်ကြည့်တယ်လို့မိုးလောက်ကြည့်တယ်ပြောတယ်ကုတ်ကိုဆုံးမခင်ကုတ်ကိုတကယ်ပါကုတ်ကိုမကြည့်ရတတိမဖြစ်ဘူးတမမတာမကုတ်ကိုပဲမရှိတာကုတ်ကိုကုတ်ကိုကုတ်ညာကုတ်ကိုရှင်ကျမကိုတကယ်မမမိရလားမမိဘူးကျမကတော့ရှင်ကိုချစ်လို့အန်းခဲ့တာလေဟိုင်ကောင်မနေငါ့ကိုဘလို့အန်းတော့တမမတာမပြိတ္တဩကတော့ပြိတ္တရမလဲမတာမညစ်ပတ်တာလာရမင်းကမောင်လေးစဟောပေါ်စဘူပေးစနေငါ့ကိုဘာတွေချွေးနေတာတော့ဟုတ်ဘူးကျမတို့မျိုးတချစ်တို့ဟာနဲ့ပန်နဲ့ဆိုတယ်လို့ပါတော့ဟာနဲ့ပန်နဲ့ဆိုတာမင်းတို့ဆိုပြရမလားဆိုဆိုဟိုဆိုင်ကြီးကိုတော်သူဝေးစာတိဟဲ့ဒီဘက်တမားတွေစာဘာတွေချွေးတာဟိတ္တကြီးဘာတွေချွေးရမှာအများကြီးပဲချွေးတဲ့ပုံပါပဲနဲ့တိုင်းသွားမှာပါတယ်ချွေးကြည့်ပါဟဲ့ကောင်မဟဲ့ကောင်မနေနဲ့ငါနဲ့လုံးဝလုံးဝမပတ်တတ်ဘူးဟာကောင်မမတို့တက်တယ်အဲ့ဒါကိုစောင်းတဲ့မရင်းကျင်တယ်ဗျာကျမငုံလို့ပူသွင်းနေတာခုတော့ရှင်းရသေးတခါပြောပြီပေါ့ပြောမှာပဲပြိတ္တအချစ်ဆိုတာပူလောက်နေပြီးတော့ငါတို့ခုဘာဖြစ်တော့
တဆုမပြူမိမိမစဉ်းစားကြည့်ပါခုကောင်းပါလေခန္ဓာကြီးကြီးချဘူးလားတိတာကအေးမြတဲ့စိုင်းချောင်းကြီးတခုဘယ်နေရာမှာချောင်းမှမသိဘူး928တဲ့ပုံရင်ငိုပွဲတည်းစုတရားစင်မတားမသွားသွားသွားဟုတ်မဲ့လို့ဗျာတချင်းနေစုံပြရည်လားကိုငယ်လေးသွားပြသွားဘယ်လိုပါလဲကိုငယ်လေးရဲ့အဲ့တော့ကျွန်မကတော့ရှင့်ကိုချစ်ခဲ့တာလေအုံနောက်ထဲကလာခန္ဓာကိုယ်ကလာရှင်ဘတ်တယ်ဟောမတားမဝဲနေကုန်နေပြီမတားမကိုနာကြီးရရလို့သွားပြကိုငယ်လေးဟာလို့ရတယ်ရှင်ကျမတို့ကမပတ်တတ်ဘူးပတ်တတ်ဘူးရှင်မပတ်တတ်ကျမတို့လုံးဝပတ်တတ်မှာပဲတေချာကြီးဝမ်းမဖီးကြတာပဲဇွန်ရာကြီးငုံငယ်လေးပါတော့ရတယ်ရှင်ကျမတို့ဘလုံးမှညင်းလို့မရဘူးဘာဖြစ်တော့ကျမမှာရှင်နဲ့ကျမနဲ့ရထားတယ်ตาလေးပါတယ်ဟဲ့ကောင်မမထင်းနဲ့ပြော20တမိုင်ပဲစင်းကြောင်မငါကြွရလာငါပါရလိုက်မယ်ပါအထက်မှာရှာမခြင်းနဲ့မင်းသားအောက်ကနေပြေးမဝိပတ်ဆိုဘူးလေငုံငယ်လေးနင်းနဲ့ကလည်းရတဲ့ตาပါတယ်တကယ်ပါလားတကယ်ပါတယ်အဲ့ဒါဆိုရင်ตาကိုခေါ်ပြအဲ့ဒါရှင်တကယ်ယူမှာတော့ตาပိုင်နေကယူမယ်တကယ်ယူမှာတော့မပိုင်ပြန်မှာတော့ပြန်မယ်ရတယ်ပြန်မယ်ခေါ်ပြခေါ်လိုက်မယ်ตาရေตาလေးငုံငယ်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 လေးလာပြီလာပြီလာပြီခေါ်ပြလာပြီဖဲလာဖဲလာဖဲလာဦးလို့ตาလေးဟဲ့ဖဲလာဦးလို့ตาလေးဟဲ့အဲ့ဒါရောက်နေပြီ။အော်ရောက်နေပြီလား။အေးနော်နော်။အေးဒါနဲ့သားဟုတ်တယ်။တာမေးဆိုတာမလေးချိန်ပြောရမလို့ယုံနေ။ဟုတ်တယ်။အသားရေကဝမ်းဆက်။သားလေးရေ။သားလေးရေ။ဗျာ။ကျွန်တော်သားလိမ့်ပါတယ်မင်းလား။ဟုတ်ခမားတို့ကသားလား၊သူကသားလား။သားလေးဆိုဗျာလို့ဖြစ်နေ၊ဗျာလို့ဖြစ်နေဟုတ်တယ်။သားလေးရေ။ရောက်ပြီ။ဗျာ။မမေကိုချစ်လို့။ချစ်တယ်။ဟုတ်ပါဘူး။ဘလို့ညစီလို့လိုက်တယ်ပြပါဦး။မမေကိုချစ်ချုံချုံဆုံးပါလား။အေး။走呗，带你走吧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 。去走吧，来。我们走，走走走走走，走走走走。走走走走走走你看你有看哪边？后面进来没？你打你扭断了。看哪里扭？你打你偏过没？快！嘿，没打来没了。嘿，先拿起来拿一下。你过来一下。扭，加点扭。压逼压逼。这妈吃卤啥了吧？啥了？你看到公屏里这妈的压了哪里？哪里好不？不能再彪嘛了，没好保证。怎么了？嘿，怎么也拿手了？怎么？变脸变脸！怎么？变脸变脸！来，看哪里来给他。来来来，来来来，来来来，没了，他妈的不要后面吧，后面，没来，他没你了。好，兄弟，第二把你们都掉了。这把没掉的呢，没得没掉的呢。他没了，嘿，没得跑的。那我来听。哎，我的，我的，去了，他没了。啊，没得没来下的了。好，第二把，第二把刚跑完的。没来，没来。好，第二把，没有使用的，没得把来掉完了。没使用来就，来，他没跑的没了，我把你要。好，第二。တက်တက်လိုက်စင်းလိုက်နဲ့မသားမအာဒီတိငါမနိုင်တာဘူးတော့ချိရသမီးလေးရေချိမမေကိုချစ်လားချစ်ဘူးမချစ်လည်းငါပြန်မလို့တော့ဘူးမရတဲ့ထားတာမချစ်ဘူးလေတို့ရစားမချစ်လည်းငါပြန်မလို့ရတယ်ကိုငယ်လေးဘာလို့ကျမမှာသမီးပါတယ်မယုံဘူးကျမကျမသမီးပါတိလုံးတိုက်လောက်ပဲတိုက်စမ်းသမီးလေးဒီဘာလို့ညီလာတော့ငါကိုနေရလဲစိတ်ပြစရာကြီးဟာသမီးလေးသမီးလေးကမမေကပြောမှာသမီးလေးရဲ့ဖေဖေကသူပဲဆိုသမီးလေးကဘာလို့လုံးနဲ့អော်ឆាမှာနော်我就扒了，烂倒了。扒，还不扒？对对，大家哪里要新疆的？没打吗？好的，没打，这边没打，这边的。这边的，这边的，皮皮啊，都歪着，这边的。扒，这边的，我嘛，我就没扒。哦，不的，没打的，没不的，没有少的，没有少的。那我就扒。扒。我跟你讲，明天哦，喏，这边的扒都好地方一样，弹弹弹，啊，好没打，没有去干嘛喏。你们公安嘞？扒了。那你看啥喏？你他妈没打啥？没弄干啥？ရှင်ရတန်းဆောင်နေသေးတယ်ဟာဒီမဲ့ကောင်းငယ်လေးဘာတော့ကျမပါသမီးပါတဲ့မယုံဘူးသမီးလေးမင်းမကြီးနဲ့ငါကိုရသီးကြီးပါလေနဲ့တော့မဲ့လားသမီးလေးသမီးလေးငယ်ငယ်လေးတော့မင်းတဲ့သမီးရဖေကသူပဲဟုတ်လို့လားဟုတ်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 တယ်ဟုတ်လို့မလေးမလေးဒါမှထုံသမီးလေးတော့တော့တော့မခေါ်နဲ့ဟုတ်လို့လားမလေးသူကမတော်မခံနားသမီးဒီဘက်လားသမီးလေးသမီးအဲ့ဘက်ကကြောက်တယ်ဒီဘက်လားဒီဘက်မှန်မှန်တော့မှာဒီဘက်သမီးလေးသူကဘဲတန်သူကဘဲတန်သွားဦးမင်းသားကြီးပြောမယ်နော်သူပြောခိုင်းတိုင်းဘာလို့မပြောနဲ့သမီးလေးကဘာဆိုရင်ဦးမင်းသားကြီးဟောဒီဖာသိယူသွားမှာသမီးလေးခါပြောနော်ဝင်လိုက်ဒီလူနေနော်အကယ်ဒမီရောက်တော့မလို့လည်းကားကလေးတယောက်ဆောင်သမီးလေးသမီးလေးကလေးတော့မင်းနေသမီးရဖေကသူပဲဟာပါလေဒီချောင်းမထားတဲ့ပါလေရှစ်ပဲပြစ်မလဲမယူရှစ်ပဲပြစ်မလဲယူနိုင်ဘူးဟောက်တယောက်တက်တေးကြပါလုံးနဲ့တုံးကြီးဆုံးပြီကျမဆုံးပြီဆုံးပြီသမီးခဏဆုံးပြီတော့ပြန်တော့သမီးလာပါခဏလိုက်ခဏလေဒါကြီးသာပွေးလို့ကတော့ခေါင်းနဲ့ခေါင်းရက်လောက်ပွေးယူပါမယ်နဲ့ဒါကျမချစ်လို့တာတာပါစတာပါတကယ်ကိုငယ်နဲ့ကျမနဲ့ရတာကလေးအေးတားလေးလည်းဟုတ်ဘူးသမီးလေးလည်းဟုတ်ဘူးပြိတ္တပြောပါတယ်မဟုတ်ဘူးလို့အချောက်ကလေးဟဲ့ရလိုက်ပါ
Mola Mono. Momo Mola Mono. Momo Mola Mono. La Palora. Momo Palora. Baro, baro, baro. Baro, baro. ตะบี้ไม่ต้องเลยบาร์ดาโรเนี่ยบาร์ดาอ่ะลูชินโนตันตันจักตันจักตันโมลีกาโมลีตันเมลูกาเมลูกาจนเราจนเราก็พามาไม่ยายเนี่ยฮัลโหลไม่ไปเปล่าเลยอ่ะโหลลูชินโนตันกระทุ้ดเลยตันจักรู้ว่าพี่แกพี่แกนี่ก็โหเมนโนเมนเดบะตัวโหชินโนอ่ะชินปัญญาชินลูชินโนยี่เป็ดแค่เดเปลงเลยฮัลโหลดาดาริกะจังแกพี่ดูว่าฮัลโหลดาก็ไปอยู่ไอ้เดียวไปตัวพี่2024เลยไอ้เดียวก็ไอ้ที่แกเมนโนก็ดูไงดิ อลุงเอ๋ยสมาร์ทเมนูมาดูว่าคิดสิกูเปลี่ยนมั้ยเอ้ยอ้าวเมนเนี่ยงานเนี่ยสมมติชินนี่ก็เป็นชินโหฮู้ชิชิโนก็อ๋อฮู้ชิโนตะชินบ่ดิกะตะชินดิเดคุกเกดอคุกเกดอฮู้ละคิดอฮู้ละคิดบ่สามชินะชินโหก็ตะชินดิกะมาเปลี่ยนละคิดซานี่ล่ะอะล่ะเดซื่อรอต้าใหม่เยต้าซุเน่ใหม่ต้าใหม่อะตุรุเว้ต้ามัวชินลีต้ามัวชินลีลาเสียต้ายใหม่เมียเสียต้ายแล้วก็พังกันฮ่าพังกันไม่ผิดกุลุล่ะฮาร์โมนีไล่ไปฮาร์โมนีไ
Why do it? Aha, aha. Aha, aha. Come on, come on. Auto, auto. Better already, I only have. Better come on, I'll let auto go. Come on, let's go, stop. I'm on it. Help me, shit. Tomoga Shangali, short delope. Harmony, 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 harmony. But it's not that. Harmony, though. Harmony, but I'm a woolly one. Yeah. Tomoga Shangali, short delope. Miss Wamaga, do the sugar do, see the sugar shake. Oh, don't show that dog, show the sugar show. Money, the Hamaludo, the Chalice, do the sugar do, see the sugar shake. Don't show that dog, show the sugar show. ได้เลยไปมาเลยเดี๋ยวจะไล่ส่งไปเลยต่อได้สองกระโดดสองได้สองกระโดดสองได้สองกระโดดสี่ได้สองกระสี่ยังไม่รู้ไม่ละคุยมิวไม่ยังไม่ละดาวมองกันเชิงเลยโชว์เต้นลูกยีฮัตตูได้สองกระโดดสี่ได้สองกระสี่ลูกชิ้นน้อยยำฮัตตูด้วยท่าจีฮัตตูได้ดูกระโดดสี่ได้ดูกระสี่มาเลยฮัตตูได้ดูกระโดดสี่ได้ดูกระสี่เฮ้ยจุกกะไอ้โลโด ยาบิดาบิดาลูกกาบไม่ยาบิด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 า
ပြာကြောတဲ့ကလာကြီးလေးဖြတ်သွားတာဟာတအားကြီးရတယ်ပုံလေးတအားကြီးရတယ်ဘုရားကြောတဲ့ကလာကြီးလေးဖြတ်သွားတာလေးဖြတ်တယ်ဆိုတာအာတို့မတင်မချင်းမှတ်တာတချမ်းရွှဲတာဟုတ်တယ်လေမိတ်ဆွာမကတချမ်းရွှဲသွားတယ်တချမ်းရွှဲသွားတယ်။အဲ့ဆာလာကအဲ့တိုင်မဆိုနဲ့။တချမ်းရွှဲသွားတယ်ဆာလာကိုမျက်နာဟမ်းမှုရပတ်ဖတ်ဖတ်တယုတ်ဆောင်ပြီဆို။ငါဘယ်လိုသွားမလဲ။တချမ်းရွှဲသွားတယ်ဆာလာကိုမျက်နာဟမ်းမှုရပတ်ဖတ်ငါဘယ်လိုသွားမလဲ။တယုတ်ဆောင်ပြီဆိုလို့တချမ်းရွှဲသွားတယ်ဆာလာကိုမျက်နာဟမ်းမှုရပတ်ဖတ်တော်တော်ကားရမတာ။ရပြီလား။ရပြီ။တေချာမတာသမားဟိုဘက်ကဇမင်သားလေးစွန်းစာနီကလည်းစွန်းစာနီ။အေးပေါ့။ရှောင်းဆုံးမီနဲ့ရှောင်းဆုံးလာနဲ့ချူမိုင်မိုင်လို့လေချူမိုင်မိုင်မာရီမကားတလက်ကမေမကားတလက်ကမေဟာချူမိုင်မိုင်ဟာချူမိုင်မိုင်လက်ကိုကျွားထားရမယ်စွန်းစာနီကဒီမဲ့ချူမိုင်မိုင်ချူမိုင်မိုင်နိမ့်မလို့ရအောင်ဒီတိုင်းမဟုတ်ဘူးလားပတ်ဘူးဘသူကပွဲတဲ့အတိုင်းကလားထောင်ကြမယ်လားဒီတေချာမှတ်ထားပါလေဒီဘက်ကဇမင်းသားကျော်ဟန်စာမိုးရလေအလေဟန်စာဟာတာဟာတာတေချာဘာရဲ့ပုံမြင့်ချက်ကဖိနှုံးမတာရောက်ကြပါတော့ရွှေမိုးတရငွေမိုးတရဖိနှုံးမတာဟန်စာလေးလေးဟန်စာလေးလေးလေး
she ya ka nyun nyun, na ya ka nyun nyun, swam lo na ma pe. Hansa le le le, Hansa le le le. Ding ja ba le pong mi, ta ka pe lo ma da pong. Shui mo le ya wen mo le ya pe lo ma da. Ma e pe pe pe. Mega, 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 ก็บ่ได้ก็ตะชั้นช่วยตัวตะชั้นช่วยตัวก็เปียงตัวพี่เปียงตัวหน่าลงแล้วเนี่ยไม่รู้เลยอ่ะจู้จ่อนี่ไอ้นี่ไอ้บ่มาดิพี่ไม่รู้ตะมาตะมาสอตัวเด้กะไว้ไหนสอตัวเด้มาตะตะไทลงดูใจก็มาทุนบ่เลยคนรู้ยาเลยล่ะอะเป้ตะมุโลบ่ล่ะยาพี่ล่ะยาพี่เดตะมาตัวเด้โอเคหมอเด้สุไม่คลิปัสกาตะมาหัลเลตะมาสอตัวเด้กะไว้ไหนสอตัวเด้อานุอะมา ไปจี้ตัวเราหัลเลตมาสอตัวเด้ไม่มาเลยไปจี้ล่ะหัลเลตมาสอตัวเด้อ่าไปก่อนเลยไปหัลเลตมาอวยพี่ตาตาอีมันจะกันอะไรกันอะไรไปสร้างวันเนี่ยมันดีล่ะชิจั่วไหลเนาะถ้าตะมาชิเอเสียเลยอ๋อเนาะเอเสียเลยอะไรจิ้วเสียเลยจิ้วเสียเลยเราไล่ซะบาเน่ดุชิน้วยเนี่ยเออก้องก้องลงมาแม่ซิเสียเลยขึ้นมาเตียเลยจิ้วโอเคไม่ปะจ้องจ้าอีบ่รู้ตีล่ะชิขึ้นได้มาเนาะปะจ้องกี่รอบตัวดิ เงี้ยเลยเดี๋ยวทำไมตัวคอยไปปีศาจพี่ปีศาจพี่คู่เราคู่เราอะไรปีศาจพี่คู่อะไรลูกไก่อู้จอเสือถอยลูกไอ้ลูกไม้ถอยตัวนี้กูโกงพิวมาโกงพิวมาโกงพิวเดซโซมาโอเคเพิ่งสาพยามาโอเคเพิ่งสาตัวอยู่ไปอยู่ไหมเจ้าพี่มาตาเข้าเลยใครหนักมาตาจ้าเนี่ยมาโซโล่เพิ่งสาพยามาเดียวกันไปเอ้ใช่เปลี่ยนมีละเพิ่งสาอีเดซโซพี่ เออใช้เปลี่ยนมีละเพิ่งสาอีเดซโซพี่เจ๊ะเลยใช้เปลี่ยนมีละเอาเปลี่ยนมีละเพิ่งสาพยามาเนี่ยโอ้เด็กขาดแท้เสียงก็เสียงอยู่หน้าตาลุล้อมิงลาเด้เพิ่งจ้าลอฮาเด้อันนั้นโดนนางอาบานิตีละวาเจ้าในเสียละอุติสาอุติสาเนี่ยนับตอมีบาเมียกูสีดูกูท้าอยู่เสียงของนายนี่ตาที่เจ้าเต็มอยู่ในชีวิตตายามัดติยักกว่าตีละวาเนี่ยอลุไรกะอู้จอเซนถ้วยอลุมาดอก ผลิผลิตอนนี้ก็ทำไม่ได้ซะอย่างตอนนี้ก็ทำไม่ได้อันนี้ก็อู้จอเซนถ้วยอันนี้มาดอกผลิวะดอกอันนี้อันนี้ก็อู้จอเซนถ้วยเอาเดี๋ยวเลยโอ้ได้มาจากเนี่ยมาดูมิวเนี่ยมาดูมิวเป็นลูกเราก็อันนี้อยู่ที่มาจากที่เชียงรายมีเราทำมาดูมิวเพิ่งสาเนี่ยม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 าเขาเจ๊อันนี้มาเนี่ยมาดูมิวพี่พี่เพิ่งสาเนี่ยมามูเนี่ยมั้ยอ่ะเป็นลูกยี่ถ้าลูกเราเพิ่งสาเนี่ยมาเนี่ยมั้ยก็มูเนี่ยม
do yi dwe a lu ma ya do yi dwe la do yi dwe a no ma na me na tu be bya a no me ma bdu lo mi pyu a ma ma sai lo sai la sai ne ma lo ko le ba le ho de be sia u de chao se da ba me de di ma ni da le ku ya lo chao se da ba le so chi de be ya la ta ma le ba le da au de ko yi pyo အကုံဝင်းစော်ဟုတ်တယ်ကိုဝင်းစော်ကိုဝင်းစော်ကိုဝင်းစော်အတင်းစော်လို့လည်းပြောတောင်းဝင်းအတင်းစော်မဲ့ဝင်းစော်အဲမင်းဖေးသွားလဲပါနဲ့ညတပါလေကိုကိုဝင်းစော်တို့နော်ကို60သားလေးကိုအားပေးတဲ့အတွက်ကျေးဇူးပါမင်္ဂလာပါနော်အောက်ပြီအလုပ်တကလုပ်ပါဦးကျွန်တော်ကိုပြေးလိုက်ဦးပဲပြီးတော့မှကိုဝင်းစော်တို့တောင်းဆိုတဲ့တချင်းနဲ့ဆိုပေးမယ်နော်ကျွန်တော်ရဲ့ကိုဝင်းတန်းစင်းနဲ့အားလုံးကလည်းအများကြီးဆိုပေးမယ်နောက်ပြိတက်ကလည်းဒီတချင်းလေးကြားချင်းလို့လာပြီးအားပေးကြဟုတ်တယ်အခုခုတကအလုပ်တကလုပ်ပါကိုပြေးလိုက်နေတဲ့အလူတချင်းလေးနှစ်ပုတ်လောက်ကျွန်တော်ကွန်ပျူတာဟုတ်တယ်နော်အလုပ်တကလုပ်ပါလေဒီမှာရောက်နေပြီဆိုတော့ရောက်ပြီနော်အဲတိတ်ခါထက်ရဟန်းကဟုတ်ကဲ့ရှင်ပြူနန္ဒလူတော်မင်္ဂလာဖေးကြလောဟုတ်အနန္တနန္ဒ၅ပါးနဲ့ဟုတ်ဒီလိုအောင်တိုင်းစရာတော့ဟုတ်ဘာဖြစ်တော့ဟုတ်ဟုတ်လေဘာကောင်းလို့ဥတီသာဥထိတ်ထားလေဟုတ်တစ်ဖက်ပြီးပါများကိုဟုတ်ကြောက်လေကြလေရည်သူမှုထား၍ဟုတ်မိမိနဲ့ငါနဲ့ဟုတ်ဟုတ်လိုက်လို့ညမကောင်းဘူးမေအာနုံးနဲ့လည်းပြောလိုက်လေတိတ်လေးမဲမပြားတော့ပါနဲ့ရန်ကုန်တိုင်းဒေသကြီးကြောက်တန်းမြို့နယ်ချင်းပြည်သားရအမတ်တရက်ကတိလဝါနေအဲ့လိုတကားကိုကျော်စင်ထွေးဟုတ်တယ်ဟမ်အဲ့ဒါကတော့ငယ်သေးတယ်အဲ့မှာကလည်းထူးမြတ်တဲ့နေ့ဆိုတော့ဥတက်ပေးရမှာကုကြီးလေးဟုတ်ကဲ့နော်ကိုကျော်စင်ထွေးတော့အဲ့လိုမှာတော်ရည်ဒီအေးအေးသွဲတော်ရည်သွဲနော်အဲ့တော်အေးအေးသွဲပေါ့ညီမကိုလည်းအဲ့ဒါတော်မြတ်တဲ့နေ့မို့လို့ဒေါ်တက်ပေးရတာဟုတ်ပါ
โอบาลางาโดอะลุมาวะเดกูละจีลินซ่อดาเดวะชะวะชะกูเรามะเนจีดีวะเดเนาะมะมอเลกูเลจีเนาะวะยบะโลชะโลกูมาวะมงซวยเดตูตวาดาเวแมกาวลีพาพาพาเนี่ยจั่วจั่วจั่วญานี่กูเนาะปริศนากูอีบายยักกูอีอะโอราบะโลระมัดโดดีนี่ลุมาเดอัลลาตะมูซ้องตวาดาก็รออลุมาอีดออีจั่วขึ้นมาเดโอ้ไปต้องได้จ้ะเลยเดี๋ยวต้องจะมายามดาบาอะดาบะโลอลุมาดออีตวยตาจีဖြစ်เดมองตูเนชัมเปี้ยนตาเงินเลဖြစ်เดမောင်ချမ်းမြေကျော်မိသားစုရဲ့ပြပြပြဟဲ့တားတယောက်တည်းတည်းဟာအနှစ်ယောက်တည်းပါအနှစ်ယောက်တည်းအမှမပြည့်တနာမချမ်းနဲ့တော့နှစ်ယောက်တည်းအမှတယောက်ရေးထားတည်းဘာလုပ်လဲတော့တာအာနိုးဟေးဘာဖြစ်တာဟာအမေဓာိုက်တာမွေးရည်တော့မလေးတော့ကြောက်စရာအာနိုးလည်းမလေးပြကြောက်စရာမွေးရည်ပါဗျာမလုပ်ပါနဲ့ဟာလာအကြောင်းကလေးအလူတကာဦးကျော်စင်ထွေးရည်တို့လို့မှတော့အီးတို့ရဲ့လူပဲမှာထမင်းသားလေးဆိုတော့ဟင်အလူတချင်းနဲ့ပုံနဲ့ဧကန်လို့ရပါမယ်ဟုတ်ကဲ့အလူတကာလို့မှခုံပြည့်တဲ့နေနာမည်လေးနေပါသွားအောင်လို့မှန်ပါကဲလူတကာလို့မှနာမည်လေးတော့ခဏသုံးပြရသေးနော်ရတယ်အဲ့ဒါလူကဦးကျော်စင်ထွေးတို့လုံမတော်အေးအီတို့နာမည်လေးတဲ့ခဏအားလုံးဟာလာမနေ့ကအစပြီတပြတ်မနေ့ကလည်းစပြီအားလုံးဒီလူကြီးကစီတင်တာတွေပြောကြတာကိုမလို့အားလုံး okay သွားတာအားလုံး okay ပြီအားလုံး okay သွားတဲ့အတွက်သော်သူရဲ့နာမည်ပေးလိုက်တယ်ဘယ်လိုပြောလို့ဒီအလူကြီးက okay ပါဒီအလူကြီးက okay ပါ